Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့တင်ပြပေးမယ့်ဥစ္စာကျွန်တော် add account ID field ဖြစ်တော့ခဲ့ပြီဆိုကျွန်တော်ပြန်မှာ re-edit ဘယ်လိုလုပ်သွားမလဲ add account ID field ဖြစ်ပြီဆိုကျွန်တော်ဒီဘက်မှာဆိုလို့ရှိရင် request တပြီးပို့မဲ့ button နဲ့ main menu ဖြစ်တော့ခဲ့ဒီလိုမျိုးပြဿနာကြုံတွေ့လာပြီဒီလိုမျိုး field ဖြစ်တော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာပြန်မှာ re-edit ဖြစ်အောင်ဘယ်လိုလုပ်သွားမလဲ boost post ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုတော့ပတ်သက်ပြီးဒီနေ့ဒီအားလုံးအသေးစိတ်လုပ်ပြီးကျွန်တော်အားလုံးပြောပြပေးမယ်ဖြစ်ပါတယ်ကျွန်တော် add account ID field ဖြစ်တော့ခဲ့ပြီဆိုကျွန်တော် personal Facebook account ID တင်ဖို့လိုရပါတယ်အဲ့ဒီ ID တင်ဖို့ဒီနေ့ကျွန်တော်ပြောပြပေးမှတယ်ဒီ add account ID field ဖြစ်တဲ့ဥစ္စာကျွန်တော်ပြန် re-edit လုပ်ဖို့လုပ်နေ field တင်ဖို့ဒီနေ့ step by step အားလုံးတစ်ခုချင်းနဲ့ဒီကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော် intro တော့မယ်ဒီ personal Facebook account ကျွန်တော် ID တင်ဖို့ဒီနေ့ကျွန်တော်တစ်ချိန်တော့ပြမယ်ကျွန်တော်ဒီမှာ account setting နဲ့လာလို့ရှိရင်ကျွန်တော်ဒီပုံစံလာမယ်ဒီပုံစံလာလို့ရှိရင်ကျွန်တော်ဒီအောက်ဆုံးဥစ္စာဒီ ID confirmation ကိုတစ်ချက်နှိပ်လိုက်ပါမယ်Okay တစ်ချက်နှိပ်လိုက်ပြီဆိုကျွန်တော်ဒီမှာဆိုကျွန်တော်ဒီ account password ထည့်ဖို့လိုရပါကျွန်တော် account password ထည့်ပြီးမှ continue ဆိုတော့တစ်ချက်နှိပ်လိုက်ပါမယ်Okay ကျွန်တော်နှိပ်လိုက်ဆိုဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာဆိုကျွန်တော်ဒီမှာပထမဥစ္စာပဲကျွန်တော် confirm your identity ဆိုတော့ဥစ္စာကျွန်တော်တစ်ချက်နှိပ်ပါမယ်ဒီ account ပိုင်ရှင်ရဲ့ဒီ ID တင်မရမှာပေါ့နော်တခြားလူ ID တင်လို့မရပါဘူးဒီ account အစစ်အမှန်ကန်ဒီ account ပိုင်ရှင်ရဲ့ဒီမှတ်ပုံနေရင်မှတကူနဲ့ကျွန်တော် ID တင်လို့ရတယ်ကျွန်တော်ဒီမှာ ID တင်မှုအများကြီးရှိတယ်ဒါပေမဲ့ကျွန်တော်က add running လုပ်ပြီးသွားတဲ့အတွက်ကြောင့်ကျွန်တော် add နဲ့ပတ်သက်ပြီးမှကျွန်တော်သွားမယ့်အတွက်ကြောင့်ကျွန်တော်ဒီဥစ္စာပထမအဆုံးဥစ္စာကိုချက်ယူတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနိုင်ငံရွေးခိုင်းပါတယ်ကျွန်တော်ဒီမြန်မာနိုင်ငံဆိုတော့ကျွန်တော်မြန်မာရွေးပြီးတော့မယ်တကယ်လို့ထိုင်းမှာနေတယ်ပြန်မှာနေရဆိုရင်တော့ထိုင်းနိုင်ငံကိုရွေးပြီးတော့လို့ရတယ် air map ပုံနဲ့ပါညာတင်လို့ရတယ်ဒါမှမဟုတ် passport နဲ့လည်းတင်တော့လို့ရတာပေါ့နော် okay ကျွန်တော်ဒီမှာမြန်မာထည့်လိုက်ပြီဆိုကျွန်တော်ဒီမှာ guest star ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ် guest star နှိပ်လိုက်ပြီကျွန်တော်ဒီမှာတစ်ချက်မေးလိုက်ပါနော် okay yes sure confirm ပေါ့နော်ဒါတစ်ချက်နှိပ်လိုက်ပြီဆိုကျွန်တော် routine ဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် ID တင်မဲ့ဥစ္စာနဲ့မျိုးရှိကျွန်တော်ဒီပထမ step တစ်ခုကျွန်တော်တစ်ချက်ယူသွားပါမယ်ဒါကြောင့်နည်းနည်းအချိန်ကြာမှဆိုတော့ကျွန်တော်တောက်ချော့တော့ပြပါမယ်တကယ်ကျွန်တော်ဒီဖုန်းနဲ့တောင်းဆိုအရန်ကိုလွယ်ကူပဲကျွန်တော်ဖုန်းနဲ့လည်းကျွန်တော်နောက်တစ်ခုဗီဒီယိုမှာကျွန်တော်ပြောပြပေးမယ်ဒါကြောင့်ကျွန်တော်လုံးဝကွန်ပျူတာနဲ့ desktop site နဲ့ကျွန်တော်လုပ်ပြဖြစ်ပါတယ်ကျွန်တော်ဒီ အောက်က browser နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ ID တင်မဲ့ဥစ္စာကျွန်တော်အများကြီးရှိတယ်ဒါကိုကျွန်တော်တစ်ချက်နှိပ်တော့ပြီဆိုကျွန်တော်ဒီမှာ ID တင်မဲ့ဥစ္စာတွေအများကြီးရှိတယ်တကယ်တော့များသောအားဖြင့်လူတွေတင်တဲ့ဥစ္စာ drive lens နဲ့တင်တယ် passport နဲ့တင်တယ်ဒီကျွန်တော်တို့ map ပုံနဲ့ကတ်နဲ့တင်တာပါနော်ကျွန်တော်ဒီ map ပုံနဲ့ကတ်နဲ့ကျွန်တော်တင်ပြပေးမယ်ဖြစ်ပါတယ်အခြားဥစ္စာတွေတင်နေရတယ် okay ကျွန်တော် niche နှိပ်လိုက်ပါမယ် niche နှိပ်လိုက်ပြီဆိုကျွန်တော်ဒီမှာ ID တင်ဖို့လိုအပ်ပါတယ်ကျွန်တော်ဒီမှာဒီပုံစံလေးပေါ်လာမယ်ဒီပုံစံပေါ်လာတချို့ကြဒီနဲ့အမိုက်အားလောက်ကြတယ်ဒီ map ပုံတွေကိုဓာတ်ပုံရိုက်တဲ့ခါမှာဖြစ်လို့ဓာတ်ပုံရိုက်တယ်တောင်း4000ပေါင်ဓာတ်ပုံမြတ်ရောက်တချို့တော့တစ်စောင်းလေးပါတယ်တချို့ကဒီဖုန်းအလင်းအောင်ဖုန်းရဲ့ flat ဘာညာပါတယ်အဲ့လိုမျိုးပါလို့ရှင်မရပါဘူးကျွန်တော်တစ်ချက်ကျွန်တော်ပြလိုက်ပါမယ်ဘယ်ပုံစံရမလဲဆိုတော့ပတ်သက်ပြီးကျွန်တော်ဒီအောက်မှာအားလုံးဖတ်တော့ရကျွန်တော်ဒီမှာသူရေးပြီးပြထားတဲ့ section ဒီမှာလည်းသူတစ်ခါပြတယ်ဒီမျိုး line ပေါ်လို့မရအောင်စောင်းလို့မရဘူးဒီအတက်ဖြစ်မှတယ်အစမ်းရောက်ဖြစ်မှတယ်ကျွန်တော် ID တင်လို့ရပါတော့ okay ပြန်တစ်ချက်ပဲဆက်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တခုပြောပြမယ်ဒီနေ့မှာ ID တင်မဲ့ site ကတော့အနည်းဆုံး site ကျွန်တော်ပြောပြမယ်1500အများ1000 site မှတိုင်းကျွန်တော်တင်လို့ရမယ်အဲ့ထက်နည်းလို့ရှိရင်ကျွန်တော်တင်လို့မရပါဘူးเนาะဒီ desktop ဒီမှာလည်းအရင်အခက်အခဲရှိရဲတကယ်လို့ဖုန်းနဲ့ဆိုတော့သူကကင်မရာဖွင့်လိုက်ဒါရိုက်ကောက်ရိုက်ပြီးတစ်ခါတင်တော့လိုက်ရတာပေါ့เนาะ okay ဒါကြောင့်တစ်ချက်နေမယ်ဒီဥစ္စာကျွန်တော်အားလုံး ready လုပ်ပြီးထားထားပြီးသားဖြစ်ပါတယ် okay ကျွန်တော်ဒီမှာအားလုံးအစင်းလေးလုပ်ပြီးကျွန်တော်ထည့်တဲ့ဒီပုံစံ quality ဝင်ကျွန်တော်ဒီမှာတောင်း4000လုံးပါရမယ်စလုံးကြည့်ကြည့်နေဖြစ်ရမယ်အားလုံးဖြစ်ပြီးဆိုရင်ကျွန်တော်လည်း submit ဆိုပြီးပို့လိုက်ပါမယ်အားလုံးကျွန်တော် ready လုပ်ထားတဲ့အတွက်ကျွန်တော် submit ပို့လိုက်ပါပြီပို့လိုက်ပြီးဆိုကျွန်တော်ဒီခဏလေးစောင့်ပြရမယ်ဒီမှာကျနည်းနည်းအချိန်ကြာတာပေါ့နော်တချို့ကျဒီကတစ်ခါဖြတ်တော့ဥစ္စာရှိရဲကျွန်တော်ဒီမှာကြည့်မှဆိုရင်သူက ID တင်တဲ့ဥစ္စာကိုသူအချိန်ဘယ်လောက်ယူလဲဆို48နိုင်အချိန်ယူတာပေါ့တချို့ကျတော့နိုင်6ပဲနဲ့ရတဲ့ဥစ္စာရှိရဲနိုင်12ပဲနဲ့ရတဲ့ဥစ္စာရှိရဲများသောအားဖြင့်တော့ဒီ24နဲ့မရတဲ့ဥစ္စာရှိရဲဒါပေမဲ့သူတို့အချိန်ပိုအားဖြင့်48နိုင်ပြောတယ်ဒါပေမဲ့အဲ့ထက်ပိုမှကြာနိုင်တယ်အခုယောဂအချိန်နဲ့ကာလကြောင့်မို့ပေါ့နော် okay ဒါကျွန်တော်တစ်ချက် finish နေလိုက်ပါမယ် finish နေလို့ရှိရင်ဒီနောက်နည်းနည်းအရောင်လေးပြောင်းသွားမယ်ခဏလေးစောင့်ပြီးမယ်okay ကျွန်တော်ဒီအရောင်လေးပြောင်းသွားခဲ့ဒီမှာ we are receive your information ဆိုတော့ဒီပုံစံလေးပေါ်လာလို့ရှိရင်ကျွန်တော်ဒီ add account ကျွန်တော်တစ်ချက်တင်သွားမယ်ဒီဥစ္စာကျွန်တော်ပြန်လာ re-edit လုပ်ဖို့လို့ကျွန်တော်တစ်ချက်တော့ပြန်မယ်ပထမ step တော့ကျွန်တော်ပြီးသားပြီကျွန်တော် account ကျွန်တော် ID တင်ဖို့လိုအပ်ပါတယ်ဒီ add account ဒီ ID field ဖြစ်တဲ့အကြောင်းရင်းကျွန်တော်ဒီပထမကျွန်တော်ဒီဥစ္စာကိုကျွန်တော် ID မတင်ဘဲနဲ့ကျွန်တော်ဒီနောက်မှာ request review ပေါ်တယ်အဲ့ချိန်မှာကျွန်တော်ဒီဓာတ်ပုံရိုက်ပြီးတင်လိုက်တာလို့ဒါမှမဟုတ်ကိုယ့်ရဲ့ဓာတ်ပုံမဟုတ်ဘဲနဲ့ကိုယ့်ရဲ့ ID မဟုတ်ဘဲအခြားလူ ID ဓာတ်ပုံရိုက်ပြီးတင်လိုက်တဲ့ဘာညာလုပ်လို့ရှိရင် ID field ဖြစ်တယ်အခုလည်းကျွန်တော်ပြောလို့ ID တင်တဲ့အခါမှာလည်းတလွတ်တချော်ဖြစ်တယ်ဒါမှမဟုတ်ဓာတ်ပုံရိုက်တဲ့ sound နဲ့တွေ့တဲ့ဘာညာဆို issue ရှိရဆိုနေဒီပုံစံဒီ identity confirmation fail ဆိုပြီးဖြစ်တော့ခဲ့ဒီ fail ဖြစ်တော့ခဲ့နည်းနည်းပြုတ်ပြန်အခက်အခဲရှိတဲ့အတိုင်းပဲဒီဗီဒီယိုအောက် step by step လို့ကျွန်တော်ပြပြပေးမယ်တကယ်လို့ legit လို့ page မှာဒီပုံစံအတိုင်းဖြစ်နေဆိုရင်ဗီဒီယိုအောက်မှာကျွန်တော်ရဲ့ phone number ရှိရဲကျွန်တော်တစ်ချက် Viber နဲ့ဆက်သွယ်ပြီးဆွေးနွေးနိုင်ပါတယ် service လက်ကောင်းဆွေးနွေးတော့လက်ကောင်းကျွန်တော်ဆက်သွယ်ပြီးမေးမြန်းနိုင်ပါတယ် okay
As a general, Bobby Dobby so generally any field fit of such an object to set a request to be put in at a general must say, conform your editing so that she and decide Alan Petal is the general man, and the team of such an American general, the drive lines and password by general, the meditation by Alan Shea, Visa can let an Otino to show share, the map in Taku, a chap is what account don't have the solution general, the a chat account of your man, the Visa can attain how the password in Java, drive lines in Java, no? Okay, then also same PV so generally my choose fan so share the choose fan maybe akuna generally maponi tama drive lens to ku no tege generally ma di ma generally tege di ma drive lens နဲ့တင်ထားတဲ့ solution ဒီဖက်မှာကျွန်တော် drive lens နဲ့တင်ဖို့လိုအပ်ပါတယ်တကယ်လို့ဒီနေရာမှာ maponi နဲ့တင်ထားတဲ့အတွက်ကျွန်တော်ဒီနေရာမှာလည်း maponi နဲ့ပဲကျွန်တော်တင်ပြီးသွားပေးပါမယ်ဒါပေမဲ့ဂျားထဲမှာလောက်ရ process အများကြီးရှိရမယ်အဲဂျားထဲလောက်ရ process ပဲကျွန်တော်ပြမယ်ဆိုအချင်းအဗီဒီယို9နှစ်ပတ်လောက်ဖြစ်သွားမယ်ဘာလို့ဆိုဒီ setting saturday birthday ဘာညာနာမည်ဘာညာအားလုံးကြိုက်အောင်လုပ်ပြီး add account setting ဘာညာအားလုံးလောက်ရသေးတယ်အဲ့ဒါမှကျွန်တော်ဒီကနေ့ sense လို့ပြောပါမယ် okay ကျွန်တော်ဒီပုံစံပြီးပြီဆိုရင်ကျွန်တော်တစ်ချက်ပို့ကြည့်လိုက်ပါမယ်နော်ပို့ကြည့်တယ်ဆိုကျွန်တော် form နော် submit လေးဆိုတော့ကျွန်တော်ဒီနောက်တစ်ဆင့်ကျွန်တော်လုပ်ဖို့လိုအပ်သေးရောအဲ့တော့ကျွန်တော်ဒီမှာ register လုပ်ဖို့လိုအပ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးသွားပြမယ်အဲ့ဒါနဲ့လည်းကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာကျွန်တော်ဒီမှာ guest star ဆိုတော့တစ်ချက်နေသွားရပါမယ် okay guest star နဲ့လည်းကျွန်တော်ဒီမှာဆိုဒီ account owner ရဲ့ depth ပုံပေါ်လာတယ် account ပိုင်ရှင်ဥစ္စာပေါ်လာအောင် account ဥစ္စာပေါ်လာပဲထားလိုက်ပါတော့ account ကပေါ်လာပြီဆိုကျွန်တော်ဒီမှာဆို3 step ကျွန်တော်သွားရင်ပထမ register ဒုတိယ content information ပြီးနောက် about you ပေါ့နော်အဲ့ဒါကျွန်တော်တစ်ဆင့်ချင်းလုပ်ပြမယ်ဒီဥစ္စာအားလုံးလုပ်ပြီးသွားကြပါတော့ကျွန်တော်ဒီမှာဆို Gmail ပေါ်လာမယ်ကျွန်တော်ဒီမှာ okay accept လုပ်မယ်ပြီး continue email ပေါ့နော်ဒီ email ဆိုကျွန်တော်ဒီမှာဆိုဘာဥစ္စာယူသွားရမလဲဆိုကျွန်တော်ဒီဥစ္စာယူသွားရတဲ့ particular market ဘာညာယူသွားရတဲ့ကျွန်တော် market ယူပြီးသွားမယ်တကယ်ဒီ multi language ဘာညာဒီ multi add ဘာညာလုပ်မယ်ဆိုကျွန်တော်ဒီကတစ်ချက်သွားလိုက်ရပါမယ်အဲ့တော့ကျွန်တော်တီးတန့်ကျွန်တော်နဲ့တိုင်ပြီးမှဆွေးနွေးနိုင်ပါတယ်ဒါပေမဲ့ဒီအပေါ်အတိုင်းလုပ်တော့မှဆိုဒီပေါ်အတိုင်းပဲလုပ်သွားလိုက်ပါနော် okay ကျွန်တော်နေလိုက်ဆို routine ဖြစ်ပြီးဒီမှာလာပြီးဆိုလို့ရှိရင်ကျွန်တော်တို့ select ပြီးကျွန်တော်ဒီမှာ create app ဆိုရှိတယ်လေနေမယ်တကယ်လို့ဒီ create app ဘာညာဒီဥစ္စာမသိဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ business setting နဲ့ပတ်သက်ပြီး business verify နဲ့ပတ်သက်ပြီး add account business verify နဲ့ပတ်သက်ပြီးကျွန်တော်စီမှာတင်ယူနိုင်ပါတယ်ကျွန်တော်ရဲ့ video လုပ်ပြီးမှ free လုပ်ပြီးတင်ထား video အများကြီးရှိရ video ကြည့်ပြီးတေချာလေးတင်နိုင်ပါနော် skip လုပ်ပဲသွားပါ okay ကျွန်တော်ဒီမှာဆိုရင် USC အများကြီးရှိရ USC ထဲဥစ္စာမကျွန်တော်ဒီမှာ business ကိုယူပြီးတော့ဒီ game မှာဘာညာဆို game ကတစ်စင်းယူတော့ရတယ်ဒီ page owner တော့သူကဒီ add running လုပ်တဲ့အတွက်ကြောင့်မို့ပါနော်ကျွန်တော်ဒီမှာဆိုနာမည်တစ်ခုထည့်လိုက်ပါမယ်နာမည်ကြတော့ပဲနာမည်ထည့်ပြီးကောင်းမလဲပါနော်ဒီ owner ချက်နာမည်ကြည့်လိုက်မယ်ကျွန်တော် CAD ပေါ့နော်သူက CAD add ဆိုပြီးကျွန်တော်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ create app ဆိုတဲ့ချက်နေမယ်ပြီးရင်ဒီ page owner ရဲ့ဒီ account owner password ပြန်ထည့်မယ်ဟောဆိုပြန်ဆက်လုပ်လိုက်ပါမယ်ခဏလေးစမ routine ဖြစ်နေတယ်ဖြစ်နေလို့ရှိရင်ကျွန်တော် video နည်းနည်း fast လုပ်ပေးချင်တယ်ဘာလို့ဆိုလူကြီးမျိုးအချင်းအောင်လဲကျွန်တော်ဘယ်လိုမှအချင်းတအားယူတဲ့ပုံစံမျိုးဖြစ်တော့ခင်မဆိုတဲ့အတွက်ကြောင့်မို့ပါနော် okay ကျွန်တော်ဒီပုံစံလုပ်လိုက်ပြီးဆိုရင်ကျွန်တော်ဒီဥစ္စာ ID ကဖြစ်တော့ကျွန်တော်ဒီမှာဆိုရင် app ID ဆိုကျွန်တော်ဒီဥစ္စာပေါ်ဒီဥစ္စာ copy ကိုမှဒီ add setting တွေ push လုပ်ရတော့ပေါ့နော်ဒါပေမဲ့ဒီဥစ္စာကျွန်တော်ဒီဥစ္စာကျွန်တော်ဒီဥစ္စာပဲအဓိကကောင်းအောင်လုပ်ပေးတဲ့အတွက်ကြောင့်မို့ပါနော် okay ပြန်သွားမယ်ဒီနေရာလာမယ်ဒီ link ကိုကျွန်တော်တစ်ချက် copy ကိုမယ်ကျွန်တော် confirm your identity ပေါ့နော် ID ပေါ့ okay ကျွန်တော် link ဖွင့်လိုက်အခုနဲ့နေရာပြန်လာပြီအခုနဲ့နေရာပြန်ရောက်လာပြီဆိုရင်ကျွန်တော်ဒီ awesome choose file တစ်ချက်နေပြီးမှကျွန်တော်ဒီနေရာမှာအခုနဲ့ကျွန်တော်ပြောတဲ့အတိုင်းပဲဒီ map ပုံလေးကျွန်တော်တစ်ချက်ရွေးပြီးသွားလိုက်မှာပေါ့နော်တစ်ချက်နေမယ်ဒီ okay နေလိုက်ပါမယ်ပြီးဒီမှာ upload document ပေါ့နော်ခဏလေးစောင့်ပေးမယ်ပြီးလို့ရှိရင်ကျွန်တော်လေး send ဆိုတော့ plan ဒီခေါက်လုံးဝ approve ဖြစ်သွားမယ်ဘာလို့ဆိုအခုနဲ့တော့ကျွန်တော်စာဒီ ID ပညာ confirm လုပ်ရတဲ့အတွက်ကြောင့် app ID ကိုကျွန်တော်ဒီမှာ same form similarly successfully ပေါ့နော်ဒီ document ပို့လိုက်တဲ့ကျွန်တော်ဒီမှာ successfully ဖြစ်သွားခဲ့ပြီပေါ့နော်ကျွန်တော်လုံးဝ online တိုင်းဆိုတော့ကျွန်တော် okay ချက်နေမယ်နည်းနည်းလေးဒီနေရာစောင့်ပေးရတော့သူ process ဖြစ်နေတချို့ကျဒီနာတစ်ချက် fact ဆိုမှဖြတ်ပြီးသွားတဲ့ဥစ္စာမျိုးရှိရပါတော့အဲ့လိုမျိုးဖြတ်ပြီးသွားလို့မရပါဘူးဒီ process နည်းနည်းစောင့်ပေးရတယ် internet နေတည်ဖြစ်စေမြန်နေဖြစ်စေစောင့်ပေးပါနဲ့ဒီခင်မှာ okay ကျွန်တော်အခုနကကျွန်တော် request review ပို့လိုက်တဲ့ဘာညာလုပ်လိုက်တဲ့ဥစ္စာ ID ဘာညာလုပ်တဲ့ဥစ္စာကျွန်တော်ဒီမှာဆို in review မှာကျွန်တော်ဒီမှာ review ထဲကိုရောက်တော့ခဲ့ပဲကျွန်တော်ဒီ commit ဘာညာ submit လုပ်တဲ့ဥစ္စာဒီဥစ္စာဆိုရင်ရက်အနည်းငယ်အတွင်းအခြေပိုင်းအတွင်းမှာပြန်မသူက approve ဖြစ်သွားခင်မှာသူက in review ထဲရောက်တော့ခဲ့ပြီဆိုရင် approve ခဏလေးနဲ့ဖြစ်သွားမယ်ဒါပေမဲ့အခုရောကအချိန်ကာလမှာအချိန်အဖြစ်အတိအကျပြောလို့မရဘူးတချို့နည်းနည်းပိုကြတာဥစ္စာရှိနည်းနည်းပိုမြင်တဲ့ဥစ္စာရှိရပါတော့
Okay တကယ်လို့လူကြီးမင်းတို့ဒီဗီဒီယိုကြည့်ပြီးအကျိုးကျေးဇူးပြုတဲ့လူကြီးမင်းတို့အတွက်အထောက်အကူပြုတဲ့ဆိုရင်ဒီဗီဒီယိုလေးကိုအခြားသူစီရအောင်ဒီဗီဒီယိုကြည့်ပြီးအခြားလူတွေဖြည့်ရှင်းလို့ရအောင်ဒီဗီဒီယိုမျှဝေပေးပါလို့ကျွန်တော်ပြောချင်ပါတယ်အခြားလူတွေစီလည်းမျှဝေပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမင်းတို့ page မှာအခက်အခဲပါနေရှိတဲ့ service မှာညပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ contact လုပ်မှာ service ပေးဖို့နိုင်ပါတယ်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ဒီဗီဒီယိုအောက်မှာရှိပါနော် okay အားလုံးကျွန်တော်ကျေးဇူးတင်ပါတယ်